ဒီဗီဒီယိုကပတ်တူပေါ့နော်ကျွန်တော်တို့ကိုယ့်ရဲ့ဖုန်းတလုံးကိုဝယ်ပြီးတဲ့ကျွန်တော်တို့ဘလို့ပြင်ဆင်ထားရမလဲပေါ့နော်ကျွန်တော်တို့မပြောက်ခင်နေရဒါကိုကျွန်တော် step by step တခြားဒီသင်ရှင်းတွေပြောပြတော့မှာဖြစ်ပါတယ်တခြား live လုပ်မယ်ဆိုရင်တော့လုံးဝအဆင်ပြေမယ်ပေါ့ဘာလို့လဲဆိုတော့ကျွန်တော်တခြားပြောပြပေးမယ်ပေါ့နော်ဒါကအရင်အရေးကြီးတဲ့အချက်ဖြစ်ပါတယ်ခင်လို့ကိုယ့်ရဲ့ဖုန်းကပျောက်သွားခဲ့တယ် service ဆိုင်ရောက်သွားတယ်ပေါ့နော်ခိုးတဲ့သူပြီးပြီကျွန်တော်တို့ကောက်ရတဲ့သူပြီးပြီ service ဆိုင်မှာလော်သွားဖြုတ်တာမျိုးဆိုရင်တော့ကျွန်တော်တို့အခုကျွန်တော်ပြောပြမယ့်အချက်လေးကို live လုပ်ထားမယ်ဆိုရင်ပြန်ရနိုင်ချေပိုများတယ်ပေါ့နော်ဒါကြောင့်ကျွန်တော်အတေချာအချိန်ပေးပြီးလုပ်ပေးတာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်ဒီဗီဒီယိုမှာပြပေးသွားမှာတော့ကျွန်တော်ဒီအဲ Redmi Note 8ဒီပေါ့နော် Note 8လေးနဲ့ကျွန်တော်ဆက်ပြပေးသွားမယ်။ဒီဖုန်းကကျွန်တော်တို့ဒီဖုန်းကတော့ကျွန်တော်တို့ဒီ Global Chain ထားပြီးသားပေါ့နော် Global Phone ဖြစ်တယ်။အဲကျွန်တော်ဒီ Google Service ကိုကျွန်တော်ခြားဒီ Xiaomi Cloud တွေရောပေါ့နော်ဒီနှစ်ခုလုံးကိုကျွန်တော်ဆက်ပြမှာဖြစ်တဲ့အတွက်ဒီ Google ရတဲ့ဖုန်းကျွန်တော်ရွေးထားတာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ဖုန်းတစ်လုံးဝင်လာပြီဆိုရင်ဒါကကျွန်တော် Reset ချလာတာပေါ့နော်။ဖုန်းတော့လုံးဝင်လာပြီဆိုရင်ကျွန်တော်တို့ပြင်ဆင်ရမယ့်အပိုင်းလေးအခြားကိုအကို application ထည့်ထားတယ်ဒါတွေကတကန်းတာတပိုင်းပေါ့နော်ကျွန်တော်ကတော့ကိုယ့်ရဲ့ဖုန်းမပြအောင်ကျွန်တော်ဘလို့ပြင်ဆင်ရမလဲဆိုတဲ့ဟာကိုအဓိကပြောမှဖြစ်တဲ့အတွက်အဒီကိုယ့်ရဲ့ဖုန်းတစ်လုံးကိုဝင်လာပြီဆိုရင်ဘာလို့အောင်လဲဆိုတော့ကျွန်တော်ဆက်ကြည့်လိုက်အောင်နော်အဲ့တော့ဟိုနေ့ကပြောတဲ့အချက်တွေထဲမှာကျွန်တော်ဒီနှစ်ချက်ကိုပြောပြသွားမယ်ပေါ့နော် lock header တို့ဘာတို့အားလုံးယာပြီးသားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ဖုန်းတစ်လုံး Google ဖုန်းတစ်လုံးဝင်လာပြီဒီ Android ဖုန်းတစ်လုံးဝင်လာပြီကျွန်တော်အရင်ဆုံးကျွန်တော် Google account ဖွင့်ရမယ်နော် Google account ဖွင့်ပြီးကျွန်တော် Google service တွေfind device တွေ on မိထားမှာဖြစ်ပါတယ်။ Google service တွေ find device တွေ on မယ်ဆိုကျွန်တော်ခက်ခဲခဲမဟုတ်ဘူး။ကိုယ့်ရဲ့ဖုန်းကကျွန်တော်တို့ internet ချိတ်လိုက်ပေါ့နော် wifi ဖြစ်ဖြစ်အဆင် internet ဖြစ်ဖြစ်ကျွန်တော်ချိတ်လို့ရပါတယ်။ပြီးရင်ကျွန်တော်တို့ကိုယ့်ရဲ့ play store ဖြစ်ဖြစ်ကျွန်တော်တို့ gmail ဖြစ်ဖြစ်ပေါ့နော်ဒီလိုမျိုး application တခုတွေဝင်လိုက်ပါ။ဒီလိုဝင်လိုက်ပြီဆိုရင်ကျွန်တော်ဒီမှာဒီ sign ပုံစံပေါ်တယ်ပေါ့နော်အဲ sign လေးကိုကျွန်တော်ချက်နှိပ်လိုက်ပါ။ Okay ဒီလိုမျိုးပေါ်လာပြီဆိုရင်ကျွန်တော်တို့မှာ gmail account ရှိလာပေါ့နော်တကယ်လို့ gmail account ရှိတယ်ဆိုကျွန်တော်ဒီမှာကိုယ့်ရဲ့ account နဲ့ password ကိုဖြည့်ပေးလို့ရတယ်။တကယ်လို့ကိုယ့်မှာ gmail account မရှိဘူးဆိုရင်ကျွန်တော်အောက်မှာcreate account ဆိုတာလေးကိုနှိပ်လိုက်ပါဒီလိုနှိပ်တဲ့နေရာမှာကျွန်တော်တို့ business account လုပ်မှလားကျွန်တော်တို့ကို mindset လုပ်မှလားသူမျိုးကလေးတွေလုပ်ဝင်မှလားရွေးကန်းနေပေါ့ကျွန်တော်က form mindset ကိုပဲရွေးလိုက်ပါအဲ့ပြီးကျွန်တော်တို့ first name last name ကျွန်တော်ထည့်ပေးရမယ်ပေါ့နော်ဒါတော့ကိုသုံးမဲ့နာမည်ကိုထည့်ပေးရမှာဖြစ်ပါတယ်โอเคပြီးကျွန်တော် next ပေါ့အဒီနေရာမှာကိုယ့်ရဲ့မွေးနေ့ကိုရွေးခိုင်းတာဖြစ်ပါတယ်ကိုယ့်ရဲ့မွေးနေ့အမှန်ကိုရွေးထားရင်တော့ပိုကောင်းတယ်ပေါ့နော်အဲ့ကျွန်တော်ကတော့ဒီကြာပန်းလေးပဲထည့်လိုက်မယ်ပေါ့နော်ပြင်ကျွန်တော်တို့ကိုဟာဖီမီဆိုဖီမီမီဆိုမေးရှိပါပြင်ကျွန်တော် next ပေါ့နော်အဒီညမှာအပေါ်မှာသူကဒီတုံးလို့ရမယ်အတင်တုံးလို့ရမယ်မေးလေးတွေပြပေးတယ်ပေါ့နော်ကိုကတော့ကိုစိတ်ကြိုက်တုံးချင်တယ်ဆိုရင်တော့အောက်ဆုံးအဟောင်းရွှေပြင်ကျွန်တော်တို့ကိုတုံးမဲ့မေးလေးကိုရေးပြရမှာဖြစ်ပါတယ်ဒီညမှာကိုတုံးမဲ့မေးဥပမာကနန်းလေးအများကြီးလို့နော်ကျွန်တော်တို့လူမမမိနိုင်အောင်ကျွန်တော်တို့ရေးတာတွေမလုပ်ပါနဲ့ဘာလို့လဲဆိုတော့ကိုတိုင်မမမိတဲ့အခြေအနေရှိပါတယ်ဘာလို့လဲဆိုကျွန်တော်တို့ကမေးတတ်တယ်ပေါ့နော်ကိုရဲ့ Gmail account တည်ရဲ့ Facebook account တည်ရဲ့ဆိုရင်တော့မှကိုရဲ့ password ကိုကိုမသိတာနေပုံများတယ်ပေါ့နော်မေ့သွားတယ်ပုံများတယ်အဲဒါကြောင့်ဒီ Gmail ကိုမမေ့ဖို့လိုအပ်ပါတယ်ဘာလို့လဲဆိုကျွန်တော်တို့ကပျောက်သွားတဲ့ခါမျိုးမှာပြန်ရှာဖို့လိုတယ်ပေါ့နော်ဒါကြောင့်ကိုမှတ်မိလွယ်မဲ့မေ့ကိုလှုပ်ထားဖို့လိုအပ်ပါတယ်အဲတော့ကျွန်တော်ကတော့ဒီမှာမှတ်မိလွယ်မဲ့ဟာပဲကျွန်တော်ထည့်လိုက်ပြီပေါ့နော်တကယ်လို့သူ့မှာဒီမေးနဲ့ကျွန်တော်တို့ကဒီ MyDot service ဆိုတာရှိပြီးသားဆိုရင်ကျွန်တော်တို့ဖွင့်လို့ရမှာမဟုတ်ဘူးအဲတော့ကျွန်တော်တို့ထပ်ပြီးတော့ကျွန်တော်ထည့်ကြည့်ရမယ်နော်အဆုံးအတူမှာမေးမရှိရဖြစ်တဲ့အတွက်အမီးနဲ့ကျွန်တော်တောက်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်စပြီးတော့ဒီ password ကိုစပြီးသတ်မှတ်ပေးမယ်အဲ့တော့ကျွန်တော်တို့ password သတ်မှတ်တဲ့နေရာမှာကျွန်တော်တို့ကရွေးရမှားလို့မရဘူးပေါ့နော်ဘာလို့လဲဆိုကျွန်တော်တို့ password က strong ဖြစ်ဖို့လိုတယ်သူအပေါ်မှာလည်းပြထားတယ်ပေါ့နော်ဒီမှာ create strong password ပေါ့နော်ကျွန်တော်တို့1234569လို့39လုံး10လုံးလို့ဒါတွေကျွန်တော်မလုပ်ပါနဲ့ကိုယ့်ရဲ့ Gmail account ဖြစ်ဖြစ် Facebook account ဖြစ်ဖြစ်ကျွန်တော်တို့ strong password တစ်ခုလုပ်ပေးထားပါနော်အဲ့တော့ကျွန်တော်ဒီမှာနမူနာလေးတစ်ခုပြပေးပါမယ်နော်အဲကျွန်တော်ကဒီမှာခုနကမေးအတိုင်းကျွန်တော်တို့ကလုတ်လိုက်တာဖြစ်ပါတယ်တကယ်လို့ဒါကလည်းမလုတ်သေးဘူးပေါ့နော်ပြီးကျွန်တော် sign တစ်ခုထည့်ပေးရမယ်ပေါ့ကျွန်တော်ကတော့ chat sign ကိုကျွန်တော်တောင်းလိုက်မယ်အဲပြီးရင်ကျွန်တော်ကနံပါတ်လေးထည့်ပေးလိုက်မယ်ပေါ့နော်ဟို2023ဒီလိုမျိုး formal ပေါ့နော်ဒီလိုမျိုးပုံစံလေးထည့်ရမှာဖြစ်ပါတယ်ဒီလိုမျိုးမဟုတ်ဘဲနဲ့ခြားတုံညာတွေကြီးပဲစာတွေကြီးပဲဖုန်းနံပါတ်တွေကြီးပဲဒီလိုမျိုးတွေမထည့်ပါနဲ့ဒါတော့ကျွန်တော်နမူနာပြတာနော်ကိုယ့်ကိုစိတ်ရက်တစ်ခုထည့်ပါကျွန်တော် next ပေါ့နော်ဒီနေရာမှာဖုန်းနံပါတ်တောင်းတယ်ကျွန်တော်တို့ဖုန်းနံပါတ်ထည့်ပေးလဲရတယ်ပေါ့နော်ကိုကကိုအကောင့်ဖွင့်နေဆိုကျွန်တော်ဖုန်းနံပါတ်ထည့်ပေးကျွန်တော်ကတော့ဒီမှာကိုကကိုဆန်းနေတဲ့အကောင့်ဖြစ်တဲ့အတွက်ကျွန်တော်တို့ဖုန်းနံပါတ်မထည့်တော့ကျွန်တော် skip လိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာ mind.service.mn@gmail.com ဆိုတာဒါကျွန်တော်ရဲ့ mail ဖြစ်ပါတယ် okay ပြီးကျွန်တော် next နဲ့လိုက်မယ်ပေါ်ဆွဲနေပြီကျွန်တော် agree လုပ်ပေးလိုက်မယ်ပေါ့နော်ဒါဆိုရင် Google service ရပြီပေါ့နော် apply တင်ပြီကျွန်တော်တို့ access လုပ်ပေးလိုက်မယ်ပြီးရင် yes I am ဒါဆိုရင်ကျွန်တော်တို့အကောင့်ကဒီမှာဖုန်းထဲမှာဝင်သွားပြီဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်ဒီမှာ Play Store ကနေကိုစိတ်ကြိုက် application တွေနဲ့ download ရပြီပေါ့နော်။ဒါကတော့ကျွန်တော်တစ်ဆင့်မှာ
Okay, အဲ့တော့ဒါကကျွန်တော်တို့ပြီးလာဆိုတော့မပြီးသေးဘူးကျွန်တော်တို့ find device ပေါ့နော်ကိုယ့်ရဲ့ဖုန်းကိုကျွန်တော်ပြန်ရှာခြင်းတဲ့ခါမျိုးကြာဒီလိုလုပ်လို့မရသေးဘူးအဲ့ကျွန်တော်တို့ setting တွေကိုသွားရမယ်ပေါ့နော်ကိုယ့်ဖုန်းရဲ့ setting တွေကိုသွားအဲ့ပြီးရင်ကျွန်တော်ဒီမှာ find device ဆိုပြီးကျွန်တော်တို့ရှာကြည့်လိုက်ပေါ့နော်အခုဒီလို find device ရှာပြီးသွားပြီဆိုရင်ကျွန်တော်တို့အောက်မှာဒီမှာ find device ဆိုတဲ့ဟာလေးရှိတယ်နော်ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ import တင်ပြီးရဒီမှာ find device ကိုကျွန်တော်တို့ချက်ကြည့်လိုက်မယ်ဆိုရင်ဒီမှာ find device ကတော့ on နေရပါတကယ်လို့ဒီညမှာ off ဖြစ်နေဆိုရင်ကျွန်တော်တို့ကရမှာမဟုတ်ဘူး on ပြီးထားမှာဖြစ်ပါတယ်ဒါမှကျွန်တော်တို့ find device ကျွန်တော်တို့ဖုန်းကိုရှာတဲ့ခါမှာအလွယ်တကူရှာလို့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဖုန်းထဲမှာကိုယ့်ရဲ့ Gmail account ပေါ့နော်ဒီ Google service ကိုထည့်ပြီးတော့ကိုယ့်ရဲ့ဖုန်းကိုကျွန်တော်တို့ရှာမဲ့ပုံစံကိုစပြီးတော့လွတ်လွတ်တာပေါ့နော်โอเคအမနောက်တစ်ချက်ကျွန်တော်ဖြည့်ဆွတ်ပြောခြင်းနဲ့ဒါကပါလဲဆိုတော့ကိုယ့်ရဲ့ဖုန်းထဲမှာကျွန်တော်တို့ contacts တွေမှတ်တဲ့ခါပေါ့နော်ကျွန်တော်တို့ဖုန်းရဲ့ဒီ local မှာကျွန်တော်တို့မှတ်တက်ကြရတယ်ကိုယ့်ရဲ့ဖုန်းပျောက်တာဖြစ်ဖြစ်ကိုယ့်ရဲ့ဖုန်းပြတ်သွားတာပေါ့နော်အကြောင်းမျိုးကြကျွန်တော်ပြတ်သွားတဲ့ခါမျိုးကြရင် phone number တွေပေါ့နော်ကျွန်တော်အရေးကြီးတဲ့ phone number တွေပျောက်သွားတတ်ပါတယ်ဒီလိုခါမျိုးဆိုရင်ကျွန်တော်ဘာလုပ်ထားလို့ရလဲဆိုကိုယ့်ရဲ့ဖုန်းထဲမှာဒီ Google phone ဆိုရင် Google account နဲ့ချိန်ပြီးတော့သို့မဟုတ်ကျွန်တော် Mi account ဆိုရင် Mi account နဲ့ချိန်ပြီးတော့ကိုယ့်ရဲ့ phone နဲ့ contacts တွေကိုကျွန်တော်အမြဲတမ်း update လုပ်ထားလို့ရတယ်ပေါ့နော်ဒါလေးပါကျွန်တော်ပြောပြသွားမယ်အဲ့တော့ကျွန်တော်ဘယ်လိုလုပ်မလဲဆိုရင် contacts တွေကိုသွားလာပြီးကျွန်တော်အောက်မှာ create new contacts ဆိုတာရှိရနော် contact အသစ်ဖန်တီးမှာဒီလိုမျိုးရေးလိုက်ပြီးဆိုကျွန်တော်အပေါ်မှာဒီ local device ကိုကျွန်တော်တို့အသုံးပြုမှာလားသို့မဟုတ်ကျွန်တော်တို့ကအခုနောက်ကဖွင့်ထားတဲ့ mail နဲ့အသုံးပြုမှာလားဆိုတော့ mail တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က gmail ကိုရွေးပြီးတော့ကျွန်တော်တို့က account ဖွင့်ပေးရမယ်ပေါ့နော်အပေါ်မှာလည်းကျွန်တော်ဒီမှာ save to google ဆိုပြီးကျွန်တော်တို့ပေါ်နေပါတယ်ဒီလိုမျိုးပေါ်နေမှသာရမယ်ပေါ့နော်အဲ့ဒီဟာကျွန်တော်တို့ကကိုယ့်ရဲ့ phone contacts တွေကျွန်တော်မှတ်လိုက်မယ်ဘလောက်ပဲမှတ်မယ်ပေါ့နော်ကျွန်တော်ဒီမှာ Google မှာပဲကျွန်တော်သွားမှတ်မယ်နောက်ထပ်ကျွန်တော်တို့ content အသစ်တစ်ခုလုပ်မယ်ဆိုရင်ကျွန်တော်ဒီမှာ Google မှာတစ်ခါတည်း auto သူကသွားပြီးတော့ရေးပေးတာဖြစ်တယ်ပဲပေါ့နော်အဲ့တော့ကျွန်တော်တို့ကကိုယ့်ရဲ့ phone တစ်လုံးပျောက်သွားတာဖြစ်ဖြစ်ပျက်သွားတာဖြစ်ဖြစ်ကျွန်တော်ကိုယ့်ရဲ့ contacts တွေလိုချင်တယ်ဆိုရင်ကျွန်တော်တို့ကကိုယ့်ရဲ့ phone မှာအခုန Gmail ကိုကျွန်တော်တို့ account ဝင်လိုက်ပေါ့နော်ဝင်ပြီးသွားပြီဆိုကျွန်တော်ဒီမှာကိုယ့်ရဲ့ phone မှာကျွန်တော် contacts show ပြတဲ့ဟာရှိပါတယ်အဲ့အဲ့လိုခါမျိုးမှာကျွန်တော်တို့ကကိုယ့်ရဲ့ phone ကိုဒီ Gmail account ရေးပြီးပြမယ်ဆိုရင်ကျွန်တော်တို့connect ဒီအကုန်လုံးပြန်ရမှာဖြစ်ပါတယ် internet access တော့ရှိဖို့လိုအပ်တာပေါ့နော် okay အဲ့တော့ကျွန်တော်တို့လုတ်တင်တာလည်းလုတ်ပြီးသွားပြီဆိုတော့ကိုယ့်ရဲ့ phone တစ်လုံးပျောက်သွားတဲ့ခါမျိုးကြာရင်ကျွန်တော်ဘယ်လိုပြန်ချမလဲဆိုတာကျွန်တော်ဆက်ပြီးတော့ပြပေးမယ်ပေါ့နော်ဒီကမှတော့ကျွန်တော်ဆန်းပြဖို့ကဒီကို phone နဲ့ဆန်းလို့မရဘူးပေါ့နော်ဘာလို့လဲဆိုတော့ phone ကဒီမှာတုံးနေတာဖြစ်တဲ့အတွက်ကျွန်တော် computer နဲ့ဆန်းပြပေးမှာဖြစ်ပါတယ်တကယ်လို့ကိုယ့်ရဲ့တကယ်လို့ကိုယ့်မှာ phone ပျောက်သွားခဲ့ရင်လည်းကျွန်တော်တို့ phone မှာဒီ play store မှာเนาะကျွန်တော်တို့ find device ဆိုတဲ့ application လေးရှိပါတယ်ဒီဟာလေးကို install လုပ်ပြီးတော့ကျွန်တော်တို့စမ်းကြည့်လို့ရပါတယ်ကျွန်တော်ကတော့ computer နဲ့စမ်းပြပေးပါเนาะအဲ့တော့ကိုယ့်ရဲ့ phone တစ်လုံးပျောက်သွားတဲ့ပုံစံတိုင်းကျွန်တော်တို့လော့ပိတ်လိုက်မယ်ပေါ့နော်ဒါကကျွန်တော်ဖုန်းပျောက်သွားပြီပေါ့ဗျာအဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ phone တစ်လုံးကပျောက်သွားပြီဒီဘက်မှာဒါ phone record လုပ်ပေးထားပါเนาะ okay အဲ့တော့ကျွန်တော်တို့ phone တစ်လုံးကိုကျွန်တော်တို့ LAN မှာပြန်ကောက်ရတယ်ဆိုလို့ရှိရင်ဖြစ်နိုင်တဲ့ password တွေကျွန်တော်မှန်းထည့်တက်တယ်ပေါ့နော်အဲ့ဒီခါမျိုးမှာကျွန်တော်ကဟိုတနေ့ကပြောခဲ့တယ်ပေါ့နော်ကျွန်တော်လွယ်ကူတဲ့ password တွေကျွန်တော်မထားဘူးပေါ့နော်1999လို့ကျွန်တော်အခုရင်ဘွေးနေတို့ဒါတွေမထားတင်ပါဘူးအဲ့တော့ကျွန်တော်ဒီမှာဆိုရင်ကျွန်တော်၃ညတွေပဲထားလာတာ password ကိုထားဆိုရင်ဖုန်းကအလွယ်တကူဖွင့်ပြီးတော့ကိုယ့်ရဲ့ဖုန်းယူသွားလို့ရပြီပေါ့နော်အဲ့တော့ပထမဆုံးအဆင့်အနေနဲ့ကိုယ့်ရဲ့ဖုန်းကိုလော့ကောင်းကောင်းချဖို့လဲကျွန်တော်ရှေ့မှာပြောခဲ့ပြီးသားဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ဖုန်းပျောက်သွားပြီဖုန်းပျောက်သွားပြီဆိုကျွန်တော်တို့ဆက်ပြီးတော့ရှာမယ်ပေါ့နော်ရှာမယ်ဆိုကျွန်တော်တို့ဆက်ပြီးတော့ကိုယ့်ရဲ့ဖုန်းကိုဒီ Google မှာဆက်ပြီးတော့ဒီ browser တစ်ခုကနေကျွန်တော်ဆန်းပြီးတော့ရှာကြည့်မယ်ပေါ့ဗျာ okay အဲ့တော့ကျွန်တော်ဒီမှာ Google search bar မှာကျွန်တော်ဘာရှာမလဲဆိုကျွန်တော်တို့ဒီမှာ find device ဆိုပြီးကျွန်တော်တို့ရှာလိုက်ပါမန် device ကိုကျွန်တော်ရှာလိုက်ပါပြီးရင်ကျွန်တော်တို့အပေါ်ဆုံးမှာပါပါတယ် find my device google ပေါ့နော်ဒါကိုကျွန်တော်တွားလိုက်ပါဒီမှာကတော့ကျွန်တော်အကောင့်ဝင်ထားတယ်ပေါ့နော်ဒီအကောင့်ဝင်ထားတာဖြစ်တဲ့ဒီမှာပေါ်နေတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အကောင့်အရင်ဆုံးချိန်ရမယ်ပေါ့နော်ကျွန်တော်တို့အကောင့်အရင်ဆုံးချိန်ရမယ်အဲ့တော့ဒီမှာကိုယ့်ရဲ့အကောင့်ကိုအရင်ဆုံးတွားချိန်ရမှာဖြစ်ပါတယ်ဒီမှာကျွန်တော် add အနာသာအကောင့်ပေါ့နော်ကျွန်တော် account တစ်ခုထည့်ရမယ်အဲ့ဒီအကောင့်ကဘာလဲဆိုတော့ကျွန်တော်တို့အခုနောက်ကကျွန်တော်ဝင်ခဲ့တယ်ပေါ့နော်ကျွန်တော်အသစ်ဖောက်ခဲ့တယ်ဒီဖုန်းနဲ့အကောင့်ဖြစ်ပါတယ်အဲ့တော့အဲ့အကောင့်ကျွန်တော်တို့စပြီးထည့်မယ်ပြီးရင်ကျွန်တော်တို့ password မှတ်မိနေမှရမယ်လို့ကျွန်တော်ပြောခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ password ကိုရိုက်ထည့်ရမှာဖြစ်ပါတယ်ကျွန်တော် next ပေါ့နော်ဒါဆိုဒီမှာကျွန်တော်တို့ဖုန်းအမျိုးအစားကိုဒီမှာပြနေပြီဖြစ်ပါတယ်ကျွန်တော် Redmi Note 8ဆိုပြီးပြတယ်ပေါ့နော်အဲသူ့ရဲ့ location တွေလည်းကျွန်တော်တို့ကြည့်လို့ရတယ်ဒါပေမဲ့ဒီအခုကျွန်တော်ဆန်းပြနေတဲ့အချိန်မှာ internet lineမကောင်းပေါ့နော်မကောင်းတဲ့တဲ့ကျွန်တော်တို့သိပြီးဆမ်းပြလို့မရဘူးအဲ့တော့ကျွန်တော်ဒီမှာဘာတွေလုပ်လို့ရမလဲဆိုတော့ကျွန်တော်ချက်ပြပေးပါဘောနော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ play sound ပေါ့နော်ကျွန်တော်တို့ဖုန်းကိုကျွန်တော်တို့အသံမြင်အောင်လုပ်လို့ရမယ့်ဟာတွေပါတယ်နောက်တစ်ခုကကျွန်တော်တို့ secure device ဆိုတာပါတယ်ဒီကတော့ကျွန်တော်တို့ကိုယ့်ရဲ့ဖုန်းကိုဒီ Google account လော့ချတာပေါ့နော် FRB လော့ချတဲ့ဟာဖြစ်ပါတယ်အဲ့လည်းကျွန်တော်ပြန်ပြပေးပါနော် erase device ကတော့ကျွန်တော်ဆမ်းမပြတော့ဘူးဘာလို့လဲဆိုတော့ကျွန်တော် setting နေချိန်တာဖြစ်တယ်ပေါ့နော်erase device ကတော့ကျွန်တော်တို့ကိုယ့်ရဲ့ဖုန်းကိုလုံးဝဖျက်ပစ်တဲ့ပုံစံဖြစ်ပါတယ် photo reset ချတာပေါ့နော်ဒါကတော့နောက်ဆုံးအဆင့်ဖြစ်ပါတယ်အဲ့တော့ကျွန်တော် play sound အနေနဲ့ကျွန်တော်ဆက်ပြီးတော့ကိုယ့်ရဲ့ဖုန်းကိုအံမီအောင်လုပ်ကြည့်မယ်ပေါ့နော်ဒီနီးနားမှာရှိသေးလားပေါ့နော်ရှိရင်ကျွန်တော်အတန်းထားမြင်မှာဖြစ်ပါတယ်အ
အဒီအချိန်ဒီမှာကျွန်တော်ကိုယ့်ရဲ့ဖုန်းကို vibrate လုပ်ထားတယ်ကျွန်တော်ဥပမာကျွန်တော် silent လုပ်ထားတယ်ဆိုရင်တော့ကျွန်တော်တို့ဒီအတန်ကစမိမယ်ပေါ့နော်အဲဆိုကျွန်တော် silent လုပ်ထားတာဖြစ်ပါတယ် okay အဲဆိုရင်တော့ကျွန်တော်တို့စပြီးတော့အတန်မိမယ်ပေါ့နော်ဒါကျွန်တော်စမ်းကြည့်ကြမယ်ဟိုဒီမှာ line တော့ပြင်ရပြီပေါ့နော်ပြင်ရပြီမှာကျွန်တော်ဒီမှာ location ကိုကျွန်တော် access မလုပ်နိုင်ဘူးဖြစ်နေတယ် okay ဒီမှာတော့ရပြီ location ကျွန်တော်ဒီမှာတွေ့ပြီပေါ့ဗျာနော်ဒီမှာကိုယ့်ရဲ့ဖုန်း location ကိုကျွန်တော်တွေ့ပြီဟုတ်ပြီထားပါတော့ကျွန်တော်ဒီမှာ location ရပြီပေါ့နော်တကယ်လို့ကိုက location ကိုကြည့်ကျင်တယ်ဆိုရင်လည်းဒီမှာအကြည့်ပြီးတော့ကျွန်တော်တို့သွားပြီးတော့ရှာလို့ရတယ်ပေါ့နော်ဒီမှာကျွန်တော်ဇွန်းနေပါလေအဲတုံကယ်လုပ်လို့ရတယ်ဒါဆိုရင်ကျွန်တော်ဆက်ပြီးတော့ရှာလို့ရတယ်ပေါ့နော်ကို location နဲ့ကိုယ့်ရဲ့ဖုန်းကိုလိုက်ရှာလို့ရတယ်ဒီ location နဲ့ရှာတာတော့ဟုတ်မဟုတ်မှန်မှန်ကျွန်တော်စမ်းကြည့်ပေါ့နော်ကျွန်တော်ကတော့ဒီမှာ location ကတော့မှန်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဆက်ပြီးတော့အတန်မီယာကျွန်တော် play sound လုပ်ကြည့်မယ်အဲ့တော့ကျွန်တော်တစ်ချက် click လိုက်မယ်ပေါ့နော် okay ဒါဆိုရင်ဒီမှာဆက်ပြီးအတန်မီတယ်ပေါ့နော်ကျွန်တော်ဒီမှာ okay နှိပ်လိုက်လို့အတန်ရပ်သွားတာဖြစ်ပါတယ်အဲကျွန်တော်ဆက်ပြီးတော့ပြန်လုပ်ကြည့်မယ်။ဒါဆိုရင်အပန်ပြီဖြစ်ပါတယ်။ Okay အဲ့ဒါတော့ကျွန်တော်တို့စမ်းတာအဆင်ပြေတယ်ဗောနော်။အဲ့တော့ play sound တော့ရပြီ။နောက်တစ်ခုကကျွန်တော်တို့ကိုယ့်ရဲ့အတန်ကကျွန်တော်တို့လိုက်ရှာလို့လည်းမရဘူး။အတန်လည်းမကြောက်ဘူးဗောနော်။ပြီးရင်ကျွန်တော်တို့ကိုယ့်ရဲ့ဖုန်းကအဲ location လည်းမရောက်တဲ့အခြေအနေပေါ့ဗျာ။ဥပမာဘယ်လိုလုပ်ရမလဲဆိုရင်ကိုယ့်ရဲ့ဖုန်းက internet access ရှိမနေအောင်ဒါဆိုရင်ကျွန်တော် internet access ရှိနေရဖြစ်တဲ့အတွက်ဒီမှာရနေရဗောနော်။တကယ်လို့မရဘဲနဲ့ကျွန်တော် internet access မရှိဘူးဆိုရင်ကျွန်တော်တို့ကအစကူရတပိုက်လုတ်တင်ပါတယ်ဒီလိုလုတ်မဲ့နေရမှာကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတာကျွန်တော်တရားရှင်းပြပြပါတော့စကူရတပိုက်ကဘာလဲဆိုတော့ကိုယ့်ရဲ့ဖုန်းကိုကျွန်တော်လော့ချလိုက်တဲ့အချိန်တွေမြို့မှာကိုယ့်ရဲ့ဒီဖုန်းကနေကျွန်တော်ကိုပြန်ပြီးဆက်သွယ်လို့ရမယ့်ဖုန်းနံပါတ်ရယ် message ရယ်ကိုကျွန်တော်ခြံပေးတာပါเนาะတကယ်လို့နေရာကိုလုတ်လိုက်ပြီဆိုတော့သူရဲ့ဟိုဘက်ဖုန်းမှာလည်းဘာမှတုံးမရတော့လော့ချတဲ့အနေအထားဖြစ်သွားမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော် recovery message ကိုကျွန်တော်ဆက်ရိုက်မယ်ပေါ့เนาะဒီနေရာမှာကျွန်တော်မြန်မာလူလေးပဲရိုက်ပြီးမယ်ပေါ့เนาะမြန်မာလူပဲရိုက်ပြီးမယ်အဲ့တော့ကိုယ့်ကိုဆက်ရိုက်ကြည့်အောင်เนาะဒါဆိုရင်ကျွန်တော်ဖုန်းပြောက်သွားလို့ဆက်သွယ်ပေးပါဗျာ။ဘာနော်ဒီညမှာကျွန်တော်ရဲ့အဲဖုန်းနံပါတ်ကျွန်တော်ပေါ့နော်ကျွန်တော်ထည့်ပေးလိုက်မယ်။ဥပမာသူညာကိုကျွန်တော်တို့ဒါပေါ့နော်ကျွန်တော်ဖုန်းနံပါတ်တလုံးထည့်ပေးလိုက်မယ်။ပြီးရင်ကျွန်တော်စကရူ device ကိုလည်းကျွန်တော်တို့နှိပ်ပေးလိုက်မယ်ပေါ့နော်။ဒါဆိုရင်ကျွန်တော်တို့ဒီမှာဖုန်းကိုဒီလိုလေးပေါ်လိုက်ပေါ့နော်။ဒီဘက်မှာလည်းကျွန်တော် record ပြထားပေးတယ်။ Okay စကရူ shake ကလုတ်လို့ရတယ်ကျွန်တော် dismiss ကျွန်တော်ပြန်ဖြတ်လို့ရတယ်ပေါ့နော်။ Okay အဲ့တော့ကျွန်တော်ဒီမှာကြည့်မယ်ဆိုရင်ကိုယ့်ရဲ့ဖုန်းကဒီမှာ screen လိုက်ပြထားတယ်ဒီမှာလည်းကြည့်ပေါ့နော်။အဲဒီအုံနာကိုကျွန်တော်တို့ကဆက်တယ်ပေးဖို့တော့ကျွန်တော်ဒီမှာပေါ်လာတယ်ဗောနော်ဒီလိုခါမျိုးမှာကျွန်တော်ဖုန်းပြောက်သွားလို့ဆက်တယ်ပေးပါဗျာဒီလိုပေါ်နေတယ်အခြားကျွန်တော်တို့ဖုန်းကိုဘာမှလှုပ်လို့မရတော့ဘူးဗောနော်လော့ပိုင်းဖိုင်းမိုင်းတပိုင်းဆိုပြီးကျွန်တော်ဒီမှာစာလဲပြနေဖြစ်ပါတယ်အဲ့လိုခါမျိုးကြရင်ကျွန်တော်တို့ကဘာလုပ်လို့ရမလဲဆိုရင်ဥပမာကိုယ့်ကိုပြန်ပေးချင်တဲ့လူဆိုရင်တော့ဒီဖုန်းဒါလေးကိုနှိပ်ပြီးကျွန်တော်ကိုဖုန်းပြန်ခေါ်ပေးမယ်ဗောနော်ဒါဆိုရင်ကျွန်တော်ဖုန်းကောလေးရောက်သွားမှာဖြစ်ပါတယ်အဲကျွန်တော်ဖုန်းပြန်ခေါ်ပေးပါဗောနော်တကယ်လို့မခေါ်ဘူးဆိုရင်ကျွန်တော်ဒီတိုင်းပဲလော့ကြနေမှာဖြစ်ပါတယ် okay အဲ့ဒါတော့ကျွန်တော်တို့ဒီ find device ကိုကျွန်တော်တို့ကအသုံးချပြီးတော့စကူရတာဖိုင်ပေါ့နော်ဖုန်းကိုကိုပြောက်တဲ့ဖုန်းကိုလော့ချတာဖြစ်ပါတယ်ဒီလိုမျိုးကိုဖုန်းကိုလော့ချတဲ့ခါမျိုးမှာကျွန်တော်တို့ဒီစာရေးတဲ့နေရာမှာပေါ့နော်ဒါကအရေးကြီးပါတယ်ဘာလဲဆိုတော့ကျွန်တော်တို့စာရေးတဲ့နေရာမျိုးမှာကျွန်တော်တို့ဆဲတာတွေဘာတွေကျွန်တော်ရေးလို့မရဘူးပေါ့နော်မရဘူးဆိုတော့ရတော့ရတယ်ပေါ့နော်တကယ်ဒီဖုန်းတွေပြတ်သွားပြီဆိုကျွန်တော်တို့ကအဓိကသွားတာကကျွန်တော်တို့ဒီစာပဲဆိုင်တွေကိုသွားပြီးပြင်တာဖြစ်ပါတယ်လော့ဖြုတ်တာပေါ့နော်အဲ့လိုခါမျိုးမှာကိုရဲ့ဖုန်းကိုကတေးချရေးထားမယ်ဆိုရင်ဒီစာပဲဆိုင်ရာကိုကုညီကောင်းကုညာလိမ့်မယ်ပေါ့နော်အဲ့ကလည်းမကူညီပဲဒီတိုင်းကိုယ်ဖုန်းဆုံးရှုံးသွားရင်လည်းဆုံးရှုံးသွားနိုင်တယ်ပေါ့နော်ဒါတော့ကျွန်တော်တို့ပြောလို့တော့မရဘူးဒါပေမဲ့အတက်နိုင်ဆိုတော့ကျွန်တော်တို့ဆယ်တဲ့စကားလုံးနေမှာပါပဲနဲ့အဲကိုဖုန်းကိုဆက်သွယ်လို့ရမယ့်ဖုန်းနံပါတ်လေးပေါ့နော်ဖုန်းနံပါတ်လေးရေးပြီးတော့ထားခဲ့ပေးတာပို့ပြီးတော့အဆင်ပြေမှာဖြစ်ပါတယ်ဒါတော့ပို့ပြီးတော့ကောင်းတယ်ပေါ့နော်တကယ်လို့ကိုယ့်ရဲ့ဖုန်းကဒီချိန်မှာအင်တာနက်ရှိနေမယ်ဆိုရင်တော့ကျွန်တော်လုံအောင်ဒုံချုံသွားတဲ့အနေအထားတစ်ခုလို့ရောက်တယ်ပေါ့နော်ဘာလို့လဲဆိုတော့ तू က factory reset ချရင်တော့လော့တစ်ခုကျနေမယ့်အခြေအနေဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့လုံချုံတဲ့အခြေအနေတွေကိုရောက်နေပြီပေါ့နော်အဲ့အောက်ကကျွန်တော်တို့ arrange device ဆိုတာရှိပါတယ်ဒါကတော့ကျွန်တော်နည်းနည်းလေးပို့ပြီးအနေများတယ်ပေါ့နော်ဥပမာကိုယ့်ရဲ့ဖုန်းကလုံးဝမရတော့ဘူးကျွန်တော်တို့ internet access လည်းရှိနေတယ်ဖုန်းနဲ့ဆက်လို့မရဘူးကျွန်တော်လုံးဝကို location လည်းမရတော့တဲ့အခြေအနေဆိုရင်ကျွန်တော်တို့က arrange device လုပ်တင်ပါတယ်ဒီလို arrange device လုပ်တဲ့ခါမျိုးမှာကြာရင်ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ internet storage တွေကျွန်တော်တို့အားသာပေါ့နော် account တွေအကုန်လုံးကိုဖျက်ချပလိုက်မှာဖြစ်ပါတယ်ကိုယ့်ရဲ့ဖုန်းက factory reset ချသွားမှာပေါ့နော်ပြီးလို့ရှိရင်ဒီ FB lock ချသွားမှာဖြစ်ပါတယ် FB lock ဆိုကျွန်တော်တို့ factory reset ချပြီးပြန်တက်တဲ့ခါမျိုးမှာဒီ GB account ထဲကနေလော့ပါเนาะဒီလော့ကိုကြာတော့မှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဆက်မပြတော့ဘောเนาะ okay အဲ့ဆိုရင်တော့ကျွန်တော်တို့ဒီ Google account ကိုအသုံးချပြီးတော့ကိုယ့်ရဲ့ဖုန်းဘယ်လိုရှာလို့ရမလဲဆိုတာကိုအဲနားလည်လောက်ပြီးလို့ထင်ပါတယ်ဘောเนาะ okay အဲ့တော့ကျွန်တော်နောက်တစ်ခုအနေနဲ့ကျွန်တော်ဘာပြောမလဲဆိုရင်ကျွန်တော် Mi account အနေနဲ့ကျွန်တော်တို့ဘယ်လိုလုပ်လို့ရမလဲဆိုတာကျွန်တော်ဆက်ပြီးတော့ကြာမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဒီမှာကိုယ့်ရဲ့ဖုန်းကိုလော့ကြရတဲ့အနေထားဘောเนาะဒီနေရာမှာကျွန်တော်တို့ကအုံနာဘောเนาะဒီနေရာမှာကျွန်တော်တို့ကကိုယ့်ရဲ့ဖုန်းကိုပြန်ရတဲ့ခါမျိုးဆိုရင်ကျွန်တော်တို့ကကိုယ့်ရဲ့ဖုန်းလော့နဲ့ကျွန်တော်ပြန်ထွက်လာရင်အခုနလော့နဲ့ပြန်ပြောက်သွားမယ်ပေါ့နော် okay အဲ့တော့ကျွန်တော်မီကောင်းနဲ့ဆက်ပြီးတော့ပြောပြသွားမယ်
အဲ့ဒါမီကောင်းနဲ့ပြောမယ်ဆိုရင်တော့ကျွန်တော်တို့ Xiaomi ဖုန်းတွေမှာကျွန်တော် China ဖြစ်ဖြစ် Global ဖြစ်ဖြစ် EU ဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့မီကောင်းထည့်ပြီးကျွန်တော်တို့ကလော့ချလို့ရပါတယ်အဲ့တော့ကျွန်တော်တို့မီကောင်းတွေကတော့ကျွန်တော်တို့ဘယ်လိုဖောက်မလဲဆိုတော့ကျွန်တော်ပြန်ပြောပြပေးမယ်ပေါ့နော်မီကောင်းကိုကျွန်တော်တို့ဒီဖုန်းတွေကနေမီကောင်းဒီနေရာနဲ့တော့ဖောက်လို့ရှိရင်ကျွန်တော်နည်းနည်း error ဖြစ်နိုင်တယ်ပေါ့နော်အခက်အခဲဖြစ်နိုင်တာလေးရှိလာပါတယ်အခုနောက်ပိုင်းမှာအဲ့ဒါကြောင့်ကျွန်တော်ကဘယ်ဟာဖောက်မလဲဆိုရင်ကျွန်တော်ဒီကိုယ့်ရဲ့မီကောင်းကိုကွန်ပျူတာနဲ့ဖောက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကွန်ပျူတာနဲ့မီကောင်းဖောက်မယ်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ကွန်ပျူတာနဲ့ဖြစ်ဖြစ်ကျွန်တော်ဖုန်းနဲ့ဖြစ်ဖြစ်လည်းဖောက်လို့ရတယ်နော်ဖုန်းမှာဆိုရင်ကျွန်တော်တို့ဒီမှာ Google ပါတယ်ပေါ့နော် Google ကနေကျွန်တော်တို့ဘူးပေးမဲ့လိပ်စာလေးကျွန်တော်တို့တွားပြီးတော့အကောင့်ဖောက်လို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စာပြီးတော့အကောင့်ဖောက်ကြည့်လိုက်အောင်ဒီအတွက်ဆိုရင်တော့ကျွန်တော်တို့ id.mi.com ပေါ့နော်ဒီဟာကိုကျွန်တော်တွားလိုက်ပါဖုန်းမှာဆိုလဲကျွန်တော်တို့ရတယ်ပေါ့နော်ကျွန်တော်ကွန်ပျူတာတစ်ခါလဲပြပေးလိုက်တာဖြစ်ပါတယ် .mi sorry id.mi.com ပေါ့နော်အဲ့တော့ဒီမှာပေါ်လာခြင်းကအတူတူပဲဖြစ်ပါတယ်ဒီမှာဆက်သွားမဲ့အဆင့်တွေကတော့အလုံးအတူတူပဲဖြစ်ပါတယ်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီမှာစပြီးတော့ကိုယ့်ရဲ့အကောင့်ကိုကျွန်တော်တို့ကအကောင့်ရှိတယ်ဆိုတော့ဒီမှာ sign တစ်ခါလေးလုပ်ပြီးတော့ဖုန်းထဲမှာထည့်လို့ရတယ်ပေါ့နော်အကောင့်မရှိတဲ့လူတွေအတွက်ကျွန်တော် sign ရလုပ်ပြမှာဖြစ်ပါတယ် sign ကိုတစ်ချက်နှိပ်ပြီးရင်ကျွန်တော်တို့ဒီမှာ region ရွေးရမှာဖြစ်ပါတယ် region ကိုကျွန်တော်မြန်မာနယ်ပဲရွေးလိုက်ပေါ့နော်ရပါတယ်ပြီးရင်ကျွန်တော် email အခုနကကျွန်တော်တို့ဖောက်ခဲ့တဲ့ email အကောင့်ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကအခုနအီးမေးလ်အကောင့်ပေါ့နော်ကိုမကိုဖောက်တဲ့အီးမေးလ်ထည့်ပေါ့နော် Okay ဒါဆိုရင်တော့ကျွန်တော်တို့ဒီမေးလ်နဲ့ကျွန်တော်တို့လုံးလို့မရတာပေါ့နော်အဲ့တော့ကျွန်တော်မေးလ်နောက်တစ်ခုပြောင်းပြီးတော့ကျွန်တော်စမ်းကြည့်ပေးမယ်ပေါ့နော်အဲ့တော့ကျွန်တော်မေးလ်နောက်တစ်ခုနဲ့ကျွန်တော် try ပြပါမယ်အဲ့တော့မေးမှန်တဲ့ pass account နဲ့ဆိုကျွန်တော်တို့ရတယ်ပေါ့ကျွန်တော်ခုန Gmail ဖောက်တာမှာဒေါ်နှစ်ခုဖြစ်သွားတယ်ပေါ့နော်အဲ့ဒါကြောင့်မရတာဖြစ်ပါမယ်အဲ့တော့ကျွန်တော်တို့ဒီမှာ account password ကျွန်တော်စထည့်ခိုင်းပေါ့နော်အဲ့တော့ကျွန်တော်တို့ password စပြီးတော့ထည့်မယ်အခုနောက်က password ပဲကျွန်တော်ထားလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ next ဒီနေရာမှာကျွန်တော် activate လုပ်ဖို့အတွက်ကိုယ့်ရဲ့ mail ကိုကျွန်တော်တို့ account ဒီပို့ပေးတယ်ပေါ့နော်အဲ့ဒါကျွန်တော်တို့ချက်သွားကြည့်ကြအောင်ဒီလိုမျိုးလေးပို့ထားမှာဖြစ်ပါတယ်သူက Xiaomi ရာနေအဲ့လိုဆိုရင်ကျွန်တော်ဒီမှာ activate account ဆိုတာလေးချက်နေလိုက်ပါအဲ့ဒါဆိုရင်ကျွန်တော်ဒီမှာ complete ဖြစ်ပြီပေါ့နော် complete ကိုချက်နှိပ်လိုက်ပါ okay အဲ့ဒါဆိုရင်တော့ကျွန်တော်ဒီမှာ account ဖွင့်လို့ရသွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဖုန်းထဲကိုချက်ပြန်သွားကြည့်မယ်ပေါ့နော်ကျွန်တော်ဖုန်းထဲမှာဒီကိုယ့်ရဲ့ account ကိုဒီမှာဖြည့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စမ်းကြည့်ကြမယ်ကိုယ့်ရဲ့ဖုန်းထဲကိုသွားပြီးကျွန်တော် setting တွေကိုသွားပါနော် setting တွေသွားပြီးကျွန်တော် mail account တွေကိုသွားပါ mail account တွေရောက်ပြီဆိုရင်ကျွန်တော်ဒီမှာ sign using mail account ဆိုတာလေးရှိပါဒါနဲ့ဝင်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ခုနကကျွန်တော်ဒီမှာဖောက်ခဲ့တဲ့ account ပေါ့နော်ဒီ account ကျွန်တော်ဖြည့်ပြရမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့အကောင့်ဖြည့်လိုက်မယ်ပြင်ဆိုင်ဒါဆိုရင်တော့ကျွန်တော်အကောင့်ဝင်သွားပြီဖြစ်ပါတယ်ဒီမှာ Gmail တို့တို့ကဒီအကောင့် verify လုပ်ခုတော့ကျွန်တော်တို့ကကုတ်ပြန်ပို့ပေးမယ်ပေါ့နော်ကျွန်တော်တို့ OTP ကုတ်ပြန်ပို့ပေးမှာဖြစ်ပါတယ်ဒါကိုကျွန်တော်ချက်ပြန်ကြည့်လိုက်မယ်ဆိုရင် OTP ကုတ်ရောက်ပြီလားပေါ့နော် Okay ဒီမှာကျွန်တော်တို့ OTP ကုတ်ကဒါလေးပေါ့နော်ဒါလေးကျွန်တော်ဖြည့်ပြရမှာဖြစ်ပါတယ်ပြီးကျွန်တော်တို့ submit ပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာပေါ်ဖြစ်ပါတယ် Okay ဒီလိုပေါ်လာပြီဆိုရင်ကျွန်တော်ဒီမှာအလောင်းတွေနှိပ်ပြီပေါ့နော်သူက access တွေတောင်းတာဖြစ်ပါတယ် cloud store တွေအတွက်အပေါ်ကကျွန်တော်တို့ science ကိုကျွန်တော်တို့ on ထားလိုက်ရတယ်အဓိကတော့ကျွန်တော်ဒီအောက်မှာပါတဲ့ find device ပေါ့နော်ဒီ find device ကိုကျွန်တော်တို့က on ထားဖို့လိုအပ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့အခုနောက်ကဒီ Google သမားမဟုတ်ဘဲနဲ့ကိုကဒီ account သမားဆိုရင်ကျွန်တော်တို့က find device နဲ့ကျွန်တော်ရှာလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ continue ကိုကျွန်တော်ချက်နေလိုက်မယ်ဒါဆိုရင်တော့မီကောက်ကိုယ့်ဖုန်းထဲရောက်သွားပြီပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ find device လည်းပုံပြီးသွားပြီဆိုရင်ကျွန်တော်တို့ဖုန်းကိုစပြီးတော့စမ်းကြည့်လို့ရပြီဖြစ်ပါတယ်ဒီကသွားမဲ့ website ကတော့ကျွန်တော် Xiaomi Cloud ပေါ့နော်အဲ့တော့ကျွန်တော်ဒီလိုရှာလိုက်ပြီဆိုရင်ကျွန်တော်တို့မှာ Mi Cloud ဆိုတာလည်းရှိတယ်ပေါ့နော်တကယ်လို့မဟုတ်ဘဲကျွန်တော်မှာ i.mi.com ဆိုတာလည်းရှိတယ်ဒီထဲသွားလိုက်ပေါ့နော်အတူတူပဲဖြစ်ပါတယ်အဲဒါဆိုရင်ကျွန်တော်ဒီမှာအကောင့်ဝင်ခိုင်းဖြစ်ပါတယ်အဲ့တော့ကျွန်တော်အကောင့်ဝင်လိုက်မယ်အဲ့ကျွန်တော်တို့ရွေးတဲ့နေရာမှာကျွန်တော်တို့ကဒီမှာကိုယ့်ရဲ့ဖုန်းနံပါတ်တွေပါပြန်ကြည့်ချင်တာလည်းကြည့်လို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်အကောင့်ဝင်တဲ့နေရာမှာကျော်သွားတာပါလဲဆိုတော့အခုနကျွန်တော်ဒီမှာအကောင့်ဖောက်ထားလို့ဖြစ်ပါတယ်နော်ဒီ browser ထဲမှာကျွန်တော်တို့အကောင့်ဖောက်ပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ကဒီထဲတိုင်းဝင်သွားဖြစ်ပါတယ်အဲ့လိုခါမျိုးမှာကျွန်တော် find device ကိုတစ်ချက်တည်းနှိပ်လိုက်တော့မယ်ဒါဆိုရင်ဒီမှာ Redmi Note 8ဆိုပြီးကျွန်တော်တန်းပေါ်လာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ဒီမှာlocation ရနေကျွန်တော်ရှာနေတယ်ဆိုလဲရှာတကယ်လို့မဟုတ်ပဲねအခုနောက်အတိုင်းကျွန်တော်တို့ဘာတွေလုပ်လို့ရမလဲဆိုတာဆက်ပြီးတော့ကြည့်ကြအောင်ပေါ့နော်အဲ့တော့ဒီမှာ
အခုနောက်တိုင်းမှာကျွန်တော်တို့ sound ဆိုပြီးကျွန်တော်ပါတယ်ဒါကတော့ကျွန်တော်ကိုယ့်ရဲ့ဖုန်းရဲ့အဲဒီပျောက်သွားတဲ့ခါမျိုးမှာအတန်းပေးပြီးလောက်တာပေါ့နော်ဒါလည်းကျွန်တော်ချက်ဆန်းကြည့်ကြအောင် sound ကိုတစ်ချက်နေပြီပေါ့နော် play sound ပေါ့ဒါဆိုဒီမှာ play sound ရပါတယ်ရှောင်းမီရဲ့ play sound ကပို့ပြီးတော့ကောင်းတယ်လို့ပြောလို့ရတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီမှာမပြီးမရှင်းကိုအတန်းလာနေတော့မပိတ်မရှင်းကိုလာနေတော့နော် okay ကျွန်တော်တို့အဲ့လိုတော့မရဘူးနော် Google ကကျွန်တော် Play Sound ဆိုရင်ပါဝါပီးပီးကျွန်တော်တို့ Volume ကြီးပီးပီးနှိမ့်လိုက်လို့ရှိရင်အတန်ရှင်းသွားတယ်ပေါ့နော်ဒီ Xiaomi ဆိုတာတအားမရက်ပါဘူး Okay အဲ့တော့ကျွန်တော် Play Sound နဲ့လုပ်ပြီးသွားရင်ဆိုကျွန်တော်တို့ဒီမှာ Loss Mode ကိုကျွန်တော်ချက်ချကြည့်မယ်ဒီ Loss Mode ကကျွန်တော်တို့ဒီ Loss Mode ကကျွန်တော်တို့ဒီ Google Service Lock မှုနဲ့မတူဘူးပေါ့နော် तू ကပို့ပြီး Powerful ဖြစ်တာဖြစ်ပါတယ်ဘာလို့လဲဆိုကျွန်တော်ပြပြပေးပေါ့နော် Okay အဲ့တော့ကျွန်တော် Loss Mode ကိုချက်နေမယ်ပြီးရင်ကျွန်တော်ဒီမှာ Switch to Lock Mode ကိုချလိုက်မယ်ပေါ့နော်ဒီမှာကျွန်တော်တို့အခုနောက်ကစအတိုင်းကျွန်တော်တို့ရေးပြီးလို့ရတယ်ပေါ့နော်အဲဒီမှာတော့ကျွန်တော်ဘာမှမရေးတော့ပါဘူးအတိုင်းမထားလိုက်မယ်ပြင်ကျွန်တော်ဖုန်းနံပါတ်လေးထည့်ပြပေါ့နော်ပြင်ကျွန်တော်လော့ချလိုက်မယ်ပြင်တန်းဒါဆိုဒီမှာကျွန်တော်ဒီဘက်ကနေပြထားတဲ့ဟာပေါ့နော်ကျွန်တော်ဒီဘက်ကနေဒီအဲ screen recorder ဖမ်းထားတဲ့ဟာလေဒီ screen ရှယ်ထားတဲ့ဟာလေကျွန်တော်တို့ပျောက်သွားတာတွေ့ရမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီဖုန်းကဒီ Google service ဆိုရင်ကျွန်တော်အနောက်မှာ service တွေ run နေတည်ရပေါ့နော်ရချောကျွန်တော်မရတော့သူ့မှာဒီဖုန်းကဒီလိုမျိုးဖြစ်သွားပြီပေါ့နော်ကျွန်တော်ဒီမှာ loss မှုပြသွားပြီဒီဖုန်းကကျွန်တော်တို့ဒီ unknown ကုန်းနဲ့ကျွန်တော်တို့ဒီမှာဖုန်းနံပါတ်နဲ့ information နဲ့ဒါပဲပေါ်လာတာဖြစ်ပါတယ်ဘာမှလုပ်လို့မရတော့ဘူးပေါ့နော်ကျွန်တော်တို့ဘာမှနှိမ့်လို့မရတော့ဘူး Google service ဆိုတော့ကျွန်တော်တို့ကနှိမ့်လို့ရတယ်ပေါ့နော်ဒါဆိုကျွန်တော်ဘာမှနှိမ့်လို့မရတော့ဘူးပေါ့နော်ဒီလိုမရတော့ဘူးဆိုတော့ကျွန်တော်တို့ကိုယ့်ရဲ့ဖုန်းကျောက်သွားတဲ့ခါမျိုးကြာရင်လုံးဝပေါ့ဖြစ်တယ်ကိုယ့်ရဲ့ဖုန်းကကျွန်တော်ဒီလိုကျနေပြီဆိုရင်ဆိုင်မှာတော့ပြုတ်လို့ရှိရင်ကျွန်တော်တို့ကမီကောင်ကြော်လို့ပဲရတယ်ပေါ့နော်ကြော်လို့ရှိရင်ကျွန်တော်တို့ကအနည်းဆုံး1,000-2,000 တူတူပေါ့ဖုန်းရ model ပေါ့မူတည်ပြီးကျွန်တော်ပေးရမယ်အမဟုတ်ပဲကျွန်တော် official ဖြုတ်မယ်ဆိုတော့9,000-6,000-8,000တူမျိုးပေးရမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ဒီဖုန်းကို loss မှုချလိုက်ပေါ့နော်အခြားကျွန်တော် arrange data ဆိုလဲ arrange data ကျွန်တော်တို့လုပ်လို့ရပါတယ် okay ဒီလိုမျိုး log ချနိုင်ပြီဆိုရင်ကိုယ့်ရဲ့ဖုန်းကိုပြန်ရတဲ့ခါမျိုးကြာရင်ကျွန်တော်တို့ကလော့ဘယ်လိုဖွင့်မလဲဆိုရင်ကိုယ့်ရဲ့ဖုန်းကိုကျွန်တော်တို့ဒီမှာ activated device ကိုနှိပ်ပြီးတော့ဒီမှာမီကောင်လေးကျွန်တော်တို့ပေါ်နေပြီပေါ့နော်ဒီမီကောင်ရဲ့ password ကိုဖြည့်ပြရမှာဖြစ်ပါတယ်အဲ့ဆိုတော့ကျွန်တော်ပြင်ရမယ်ပေါ့နော်အဲ့လိုဖြည့်တဲ့နေရာမှာကျွန်တော်က internet အဆက်ရှိဖို့လိုအပ်ပါတယ်ပေါ့နော်ကိုယ့်ရဲ့ဖုန်းက internet ဘေးမရှိဘူးဆိုရင်ကျွန်တော်တို့ဒီမှာ open wifi setting ရှိရနော်ဒီဟာလေးကိုကျွန်တော်နှိပ်ပြီးတော့ဒီမှာကိုယ့်ရဲ့ဟာလေးဒီ wifi လေးချိတ်ပြီးတော့ကျွန်တော်တို့ကအကောက်ဖွင့်လို့ရပါတယ်ဒီနေရာမှာကျွန်တော်တို့ကတရုတ်စာနယ်ပြောင်းနေလို့ရှိရင်သူကဒီအပေါ်ဟာဆိုတာဒီဘေးလုံးမဲ့ဟာအောက်ကဟာဆိုရင် wifi လုံးမဲ့ဟာပေါ့နော် wifi ချိတ်မဲ့ဟာတောင်းမထားပြပါအဲ့ဒီ global version ဖြစ်တဲ့လို့လောက်ကြတာပေါ့နော်အဲ့ကျွန်တော်ဒီမှာ activate this device ကိုနှိပ်မယ်ပြီးကျွန်တော် password ဝင်လိုက်မယ်ပေါ့နော်ပြန်ကျွန်တော်ဒီမှာအတီပီကိုစာပြီးနှိပ်ကြည့်မယ်အဲ့ဒါအတီပီလောက်နေပြီပေါ့နော် password မှန်မှန်ဆင်နေရဖြစ်ပါတယ် okay ဒါဆိုရင်တော့ကျွန်တော်တို့ password မှန်တဲ့အတွက် log ပြန်ပွင့်သွားပြီဖြစ်ပါတယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်ဖုန်းက log ပြန်ပွင့်ပြီ account တိုင်းပြန်သုံးလို့ရပြီဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ဖုန်းမှာပေါ့နော်ဒါကကျွန်တော် Xiaomi ဖြစ်တဲ့အတွက်ကျွန်တော် Xiaomi နဲ့ပြောပြတာတကယ်လို့ Xiaomi မဟုတ်ဘဲကိုက Oppo ဖုန်းလား Oppo ဆိုကျွန်တော်တို့ Oppo ရဲ့ဒီမှာဒီcloud ရှိတယ်ဗောနော် oppo cloud ရှိတယ်ပြီးရင်ကျွန်တော်သူ့ရဲ့ oppo account ရှိပါတယ်ဒါတွေကျွန်တော်တို့ကိုယ့်ရဲ့ဖုန်းမှာ account ဖောက်ပြီးတော့ login ဝင်ထားဗောနော် password တွေမှတ်မိထားဖို့လိုအပ်ပါတယ်အဲပြီးလို့ရှိရင်ကျွန်တော် vivo ဖုန်းလား samsung ဖုန်းလားကျွန်တော် samsung နဲ့ samsung account ရှိတယ်ဗောနော်ဒီတိုင်းမှာ iphone ဆိုတော့ iCloud ရှိတယ်ဒီကိုယ့်ရဲ့ account တွေကျွန်တော်တို့ကသက်ဆိုင်ရာဖုန်းတွေမှာဝင်ပြီးတော့ကျွန်တော်တို့ find device တွေ on ပေးထားမှာဖြစ်ပါတယ်ဒီလို on ထားခြင်းအပြင်ကိုယ့်ရဲ့သက်ဆိုင်ရာ account တွေမှာသွားပြီးတော့ find device ပြန်ရှာလိုက်လို့ရှိရင်ကိုယ့်ရဲ့ဖုန်းရဲ့ location ရောကိုယ့်ရဲ့ဖုန်းရဲ့အချက်လက်တွေရောကျွန်တော်ပြန်ကြည့်လို့ရတယ်မလို့လို့ရှိရင်ကျွန်တော်တို့ကအ loss မှုချပစ်လို့ရတယ်ပြီးကျွန်တော်တို့ arrange လုပ်လိုက်ရတယ်ပေါ့နော်ကျွန်တော်တို့ကိုယ့်ရဲ့ဖုန်းထဲ data တွေကိုဖြည့်ဆည်းပစ်လို့ရတယ်ဒါတွေကျွန်တော်တို့အကုန်လုံးလုပ်လို့ရတာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ဖုန်းမှာကျွန်တော်ဒီလိုသက်ဆိုင်ရာ account တွေထည့်ထားဖို့ကျွန်တော်အကြံပေးချင်ပါတယ်ပေါ့နော်ဒါကကျွန်တော်လုံအောင်လုပ်တင်တဲ့အချက်ဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ဆမ်းပြီးတော့ဒီ arrange data တွေချက်လုပ်ကြည့်မယ်ပေါ့နော်ကျွန်တော်လည်းတစ်ခါမှမဆမ်းဘူးပေါ့နော်ကျွန်တော်တစ်ခါလည်းဆမ်းကြည့်ပြင်မယ်အဲ့တော့ arrange data ကျွန်တော်ချက်ချကြည့်လိုက်မယ်ပေါ့နော်ဒါမှချခင်ကျွန်တော်တို့ကိုယ့်ရဲ့ဖုန်းထဲမှာကျွန်တော်တို့ဓာတ်ပုံဓာတ်ပုံတော့ကျွန်တော်ရိုက်ထားကြည့်လိုက်မယ်ဘယ်လိုနေမလဲပေါ့နော်အဲကိုယ့်ရဲ့ဖုန်းထဲမှာကျွန်တော်တို့ဓာတ်ပုံတစ်ပုံတော့နော်ရိုက်ထားလိုက်မယ်ဒီဓာတ်ပုံတစ်ပုံရှိဒီဓာတ်ပုံကျွန်တော်တို့ပြတ်မှာမပြတ်ဘူးလားကျွန်တော်စမ်းကြည့်ကြမှာဖြစ်ပါတယ်အဲကျွန်တော် arrange data ကိုချက်နှိမ့်မယ်ပြီးရင်ကျွန်တော်ဒီထဲမှာပြောထားတဲ့သူက context ဒီကျွန်တော်တို့ဓာတ်ပုံလေးပြတ်မယ်ပေါ့နော်အဲပြီးရင် SD card ကိုလည်းကျွန်တော်ဖြတ်ပြစ်မယ်ပေါ့နော်ဖြတ်မယ်ဗျာ arrange အော်ဒီမှာမီကောက်ပြန်တောင်းလာထင်တယ်နော်ကျွန်တော်မီကောက်လေး password လေးချက်ကျွန်တော်တေးချောင်းပြန်ထည့်ပေးလိုက်မယ်ဒါဆိုရင်ဒီမှာ arrange data တော့ပေါ်သွားပြီပေါ့နော်ဖုန်းကပေါ်ပိတ်သွားပြီเนาะโอเคဒီမှာပြန်တက်လာပြီတော့ဒီပေါ်ပိတ်သွားเนาะပေါ်ပိတ်ကျွန်တော်ပြန်တက်လာတယ်โอเ
okay ဒီမှာကျွန်တော် white လုပ်နေဖြစ်ပါတယ်ဒါဆိုတော့ကိုယ့်ရဲ့ phone เนี่ย data သူက photo reset ချနေပြီဗောနော photo reset ချလိုက်တာဖြစ်ပါတယ်เนาะချက်လောက်စောင့်ကြည့်လိုက်ဗောနော်ဒီချက်မှာကျွန်တော်ဒီမှာ loss mode မလုပ်ထားဘူးဗောနော loss mode မလုပ်ထားတာဖြစ်တဲ့တည်းသူ log ကြပါမလားဗောနော်ကျွန်တော်စမ်းကြည့်နေတယ်အဲ့တော့ကျွန်တော်ဒီမှာ second logo အမှန်ယူတက်လာပြီဒီမှာကျွန်တော် loss mode မချထားမနေတော့သူ auto log ကြနေတာဖြစ်ပါတယ်ကောက်အောင်ကျွန်တော် recovery code OTP code ပြန်တောင်းနေဗောနော်အဲ့တော့ကျွန်တော်မိကောက်ပြုတ်သွားရင်ဗျာမိကောက်ပြုတ်ကျွန်တော်ဘာကောက်ပြန်ထပ်ပြီးတော့လော့ကြအောင်လဲကျွန်တော်ချက်ကြည့်ကြည့်ဘာလို့လဲဆိုတော့ဒီဖုန်းထဲမှာကျွန်တော် Find Pass on video Google account ထည့်ထားတဲ့အတွက်ဖြစ်ပါတယ်ဗောနော် Okay ဒီမှာ log ကိုဖုန်းရဲ့ log ကိုပြန်ထည့်ခိုင်းတယ်ဗောနော်ကိုယ့်ရဲ့ဖုန်း password ကိုပြန်ထည့်ခိုင်းတာဖြစ်ပါတယ်တကယ်လို့ထည့်လို့မရအောင်ဆိုကျွန်တော်ဒီမှာအောက်မှာဘာလဲထည့်ရမလဲဆိုတော့ Google account နဲ့ကျွန်တော်ပြန်ထည့်ပေးရမှာဖြစ်ပါတယ်အောက်မှာ Google account ပြန်ထည့်ပေးရမယ်ဒါဆိုရင်ကျွန်တော်တို့ FRB log ချရလဲလို့ခေါ်လို့ရတယ်เนาะ FRB log ချရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဖုန်းမှာGoogle account ဖြစ်ဖြစ်ကျွန်တော်တို့ဒီမိ account ဖြစ်ဖြစ်အားသား account ပေါ့နော်ကျွန်တော်တို့ Vivo Oppo account ထည့်ပြီးတဲ့ခါမျိုးမှာ Federal Reset ချတဲ့ခါကျရင်ကျွန်တော်တို့ကိုယ့်ကကို loss mode မချထားခင်တာသူက log ကြသွားမှာဖြစ်ပါတယ်နော် auto log ကြမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုမှာတော့ကျွန်တော်ဒီ Google Service နဲ့ကျွန်တော်တို့ပတ်သက်ပြီးတော့ဘယ်လို log ချရမလဲကျွန်တော်တို့ကိုယ့်ရဲ့ Xiaomi နဲ့ဆို Xiaomi Cloud ဒီမှာကျွန်တော်ဘယ်လို log ချရမလဲဆိုတာကို Mixer အနေနဲ့အဆင့်ဆင့်ကျွန်တော်ပြောပြသွားတာဖြစ်တဲ့အတွက်နားလည်လောက်မယ်လို့ထင်ပါတယ်အဲ့တော့ Mixer အနေနဲ့ကိုယ့်ဖုန်းလေးမပြောက်ခင်ကျွန်တော်ဘယ်လိုတင်ကကိုရမယ်နဲ့ပြပလို့ချင်းကျွန်တော်ဘလို့ရှားမလဲဆိုတော့တော့ကနားလည်လောက်ဘလို့ထင်ပါတယ်အဲ့တော့ Mixer အနေနဲ့အကျိုးရှိတယ်ဆိုရင်တော့ like and share လေးလုပ်ပေးပါအောင်ဘာလို့လဲဆိုတော့ဒါ Mixer need to ရှားမတိသေးတဲ့လူတွေအများကြီးရှိတယ်ဗောနော်ဒီဟာကျွန်တော်ကြည့်ပြီးတော့ဒီချာလိုက်လို့ရမှာဖြစ်ပါတယ် Okay အဲ့တော့ဒီဘလို့တက်လောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ